အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ချင်းမြဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းရင်းကတော့ POS ပေါ့နော် point of sale software လို့ခေါ်ပါတယ်အခုလောဆယ်ကျွန်တော်ဒီအပြင်မှာ store ဆိုင်တွေမှာဆိုလို့ရှိရင်လည်း point of sale software တွေအများကြီးသုံးကြရတယ်ပေါ့နော်ကျွန်တော်ပြောပေးဖြတ်တဲ့ software လေးပေါ့customer ကနေပြောမှလိုချင်တဲ့ပစ္စည်းလေးတွေယူလာတယ်ယူလာပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ကောင်တာမှာတွားတင်တယ်ကောင်တာကရှာနေပြီးတော့မှကျွန်တော်တို့ software ထဲမှာဝယ်တဲ့ပစ္စည်းတွေကိုထည့်တယ်ပြီးတော့ကျွန်တော် voucher server လေးထုတ်ပေးတယ်ပေါ့နော်point of sale software လေးကျွန်တော်တို့အခုလောဆယ် sign တိုင်းလိုမှာသုံးကြတယ်တချို့ဆိုလို့ရှိရင်လက်ဖေးဆိုင်တွေမှာတော့တခြားစတော့ဆိုင်တွေမှာရောပေါ့နော်ဒီကုံစုံဆိုင်တွေကုမာဆိုင်တွေစသဖြင့်အများကြီးပဲpoint of sale software အခုနောက်ပိုင်းမှာအရန်သုံးလာကြတယ်ပေါ့ကျွန်တော်အခုလောဆယ်ဘာလုပ်ထားလဲဆိုတော့ခါကြတော့ဒီ point of sale software ဆန်ဆန်ပုံစံမျိုးကိုပေါ့ဒီ scratch programming ကိုအသုံးချပြီးတော့မှကျွန်တော်ရေးထားတာရှိပါတယ်ကျွန်တော် Coffee ဆိုင် software ပေါ့နော်Coffee ဆိုင် software လေးတစ်ခုကျွန်တော်ရေးလုပ်ထားတဲ့ Coffee ဆိုင် software လေးတစ်ခုကိုကျွန်တော်ပြပေးမှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့ဖန်တီးထားတဲ့ကျွန်တော်ဒီ Coffee ဆိုင်အတွက် software လေးဖြစ်ပါတယ်ပေါ့နော်ဒါတွေအကုန်လုံးကိုကျွန်တော် scratch programming တစ်ခုတည်းကိုပဲအသုံးချပြီးတော့မှကျွန်တော်ဖန်တီးထားတာဖြစ်ပါတယ်အဲ့တော့ကျွန်တော် software လေးကျွန်တော်သုံးကြည့်အောင်ကျွန်တော်ဒီ software မှာဆိုတော့ကျွန်တော် item ပစ္စည်း၄မျိုးရောင်းတယ်ပေါ့ဘာလဲဆိုတော့ခါကျတော့ကျွန်တော်ဒိုးနဲ့ရောင်းမယ်ပြီးတော့ခါကျတော့ကျွန်တော်ဒီပေါင်မိုရောင်းမယ်ပြီးတော့ nano ရောင်းမယ်ပြီးတော့ကျွန်တော် coffee လေးကျွန်တော်ရောင်းမယ်ပေါ့နော်အဲ့တော့ခါကျဟုတ်ပြီကျွန်တော်စပြီးတော့ software လေးစပြီးတော့သုံးကြည့်အောင်အရင်ဆုံးကျွန်တော် coffee တစ်ခွက်ဝယ်လိုက်မယ် coffee တစ်ခွက်ဒီမှာ4တောင်ပေါ့နော်သူရဲ့ item ဝင်သွားမယ်နောက်တစ်ခါသူရဲ့နောက်က price လေးဝယ်သွားမယ် total မှာစခါတည်းပါ4တောင်ထပ်ပေါင်းပြီးသွားမယ်ဟုတ်ပြီကျွန်တော် coffee တစ်ခွက်ရဲ့ပြီးတော့ကျွန်တော် donut တစ်ခုထပ်ဝယ်လိုက်မယ်donut တစ်ခုဝယ်လိုက်တဲ့အချိန်မှာလည်းကျွန်တော်တို့ဒီမှာdonut ဆိုတဲ့ item ဝင်သွားမယ်အနောက်ကသူ့ရဲ့ price ဝင်သွားမယ်donut တစ်ခု2500ဟုတ်ပြီနော်အဲ့မှာတစ်ခါလေးထည့်ပြီးပေါင်းသွားပြီးရဲ့အကုန်လုံးစုစုပေါင်းကျွန်တော်6500ရှိနေပြီးတော့ nano တစ်ခွက်ပါကျွန်တော်ထပ်ဝယ်လိုက်မယ်ဗျာနော်nano တစ်ခွက်ထပ်ဝယ်လိုက်တယ်nano တစ်ခွက်ကကျွန်တော်3000ဖြစ်သွားပြီဒီချိန်မှာကျွန်တော်စိတ်ပြောင်းသွားတယ်ကျွန်တော် coffee မတောက်ချင်တော့ဘူး coffee မတောက်ချင်ရတဲ့ပြဿနာမရှိဘူးဒီမှာကျွန်တော် delete ဆိုတဲ့ button လေးပါတယ်ပေါ့နော် delete ဆိုတဲ့ button လေးနှိပ်လိုက်မယ်ဘယ်ဟာကို cancel လုပ်ချင်လဲပေါ့ကျွန်တော်ဟုတ်ပြီကျွန်တော် coffee ကိုကျွန်တော် cancel လုပ်လိုက်မယ်ဒါကြောင့်မို့ကျွန်တော် coffee ကိုကျွန်တော်ရိုက် sorry try again ဖြစ်သွားတယ် e ကြံခဲ့လို့ပေါ့တော့ e ကြံခဲ့တော့ခါကြတော့တော့ CO above EE coffee okay coffee နှိပ်လိုက်တဲ့အချိန်မှာခုနကကျွန်တော်တို့ coffee လေးလဲပြတ်သွားလို့သူရဲ့သက်ဆိုင်ရာဈေးနဲ့ပြတ်သွားတယ်အောက်ကတူတယ်ထဲမှာတခါလဲ4000မှာတခါလဲ short ပြီးသားဖြစ်သွားတယ်ဟုတ်ပြီ customer ကလည်းဒီအားတွေမကြိုက်ဘူးအစ်မကြိုက်တော့ဘူးပေါ့နော်မကြိုက်အကုန်လုံးပြည့်ဖြတ်ချင်တယ်ဆိုလို့ရှိရင်ရပြဿနာမရှိဘူးကျွန်တော်ဒီမှာဒီ on နှိပ်လိုက်လို့ရှိရင်အကုန်လုံးပြင်ပြတ်သွားမယ် total မှာလည်းဘာဖြစ်သွားမလဲဆိုတော့အခါကျတော့ကျွန်တော်0ပြန်ဖြစ်သွားမယ်ပေါ့ okay အဲကျွန်တော်အခုလောဆယ်ဒီလောက်ထားတဲ့ software လေးပေါ့ဒီထဲမှာ list ထဲမှာလည်းကျွန်တော်တို့ဘာမှ item တွေမရှိဘူးဆိုတော့ရပြဿနာမရှိဘူးကျွန်တော် delete all ကိုကျွန်တော်လုပ်ခွင့်မပေးဘူးဘာဖြစ်လဲဆိုတော့အခါကျတော့တခုခုဆို error တက်မှာဆိုလို့ပေါ့နော်ဒါကြောင့်အခု list တင်ထားရှိရဲ your item list is empty ပေါ့နော် list ထဲမှာကျွန်တော်တို့က item မရှိဘူးဆိုလို့ရှိရင်ဘာလုပ်ထားလဲဆိုတော့ကျွန်တော်ဒီ delete နဲ့ delete all button ကျွန်တော်သုံးဝင်မပေးထားဘူးပေါ့နော်အဲ့မှာကျွန်တော်တို့ error ဆက်ထားတာပါတယ် okay အခုကျွန်တော်အမှန်ကန်ဝယ်ကြည့်အောင်မှန်ကန်ဝယ်ကြည့်မယ်ဆိုတော့ okay ကျွန်တော် coffee ကိုပြန်ဝယ်လိုက်မယ်ပြီးတော့ကျွန်တော် donut စားကြတယ်ကျွန်တော် donut ဝယ်လိုက်မယ်စုစုပေါင်းဘယ်လောက်ကျလဲဆိုတော့6500ကျတယ်ဒီသေးကြပြီဆိုလို့ရှိရင်ဒီမှာ check out button လေးရှိတယ်ကျွန်တော် check out button လေးနှိပ်လိုက်တယ်နှိပ်လိုက်တဲ့အချိန်မှာ check out page ကိုပြောင်းသွားတယ်ပြီးတော့ total amount ဘယ်လောက်ကျလဲဆိုတာတစ်ခါတည်းဒီမှာထုတ်ပြပေးတာဖြစ်ပါတယ်ဒါကတော့ကျွန်တော်ဖန်တီးထားတဲ့ဒီ coffee ဆိုင် software လေးဖြစ်ပါတယ်ပေါ့နော်ဒီ program တစ်ခုလုံးကိုကျွန်တော် scratch programming တစ်ခုလေးကိုသာအသုံးချပြီးတော့မှဖန်တီးထားတာဖြစ်ပါတယ်scratch programming နဲ့ပတ်သက်ပြီးတော့မှသင်တန်းလေးတွေကျွန်တော်ဖွင့်ထားတာရှိပါတယ်စိတ်ဝင်စားရဲဆိုလို့ရှိရင်တော့ဒီ video ရဲ့အောက်မှာကျွန်တော် link လေးချပေးထားပါမယ်ဗျအခုလိုကြည့်ရှုပေးရတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်